Okay ကျွန်တော်ဒီ video မှာ LSA type တွေကြောင်းကျွန်တော်လေ့လာကြည့်အောင် Okay အဲ့တော့ LSA type တွေကြောင်းလေ့လာမယ်ဆိုတော့ကျွန်တော်ဒီမှာ IP address ကြီးကကျွန်တော်ဒီမှာ configuration file ကိုကျွန်တော်ရေးပြီးသားရေးပြီးသားဆိုတော့ကိုယ့်အနေကို configuration ကိုလိုက်ပြီးတော့ကြည့်လိုက်အဲ့တော့ share video မှာကျွန်တော်ဘာကြောင်းပြောခဲ့လဲဆိုတော့ LSA type 1 type 2 type 3ကြောင်းပြောခဲ့တယ်အဲ့တော့ area 0 run ထားတယ်ဆိုလို့ရှိရင်ကျွန်တော် LSA ဒီ area 0 run ထားတယ်ဆိုလို့ရှိရင်ကျွန်တော် LSA type 1နဲ့ type 2ကိုမြင်ရတယ်အဲ့တော့ type 1ကဘာလဲဆိုတော့ type 1ဒီဘယ်သူက router link state ဘယ်လိုကြည့်အမြင်ရလဲဆိုတော့ဒီမှာ show ip ospf database တက်ကြည့်အမြင်ရတယ် okay အဲ့တော့ဒါဒီကျွန်တော် router link state router link state ကဘယ်သူက generate လုပ်လဲဆိုတော့ရှင်းနေတဲ့ router တွေအားလုံးက generate လုပ်တယ် net link state net link state ကဘယ်သူက generate လုပ်လဲဆိုတော့ရှင် dr generate လုပ်တယ် okay ဒါ router ကျွန်တော်တို့ ospf run လိုက်ကြတယ် router lsa type 1နဲ့ type 2ကိုကျွန်တော်အရင်ဆုံးမြင်ရတယ် dr generate လုပ်တယ် lsa type 3 type 3ကကျွန်တော်ဘယ်ချိန်မှာမြင်ရလဲဆိုတော့ okay different area စပြီး run လိုက်ပြီဆိုတာ ਨੇ မြင်ရတယ်ဘယ်လိုမျိုး different area run လာလဲဆိုတော့ဒီမှာ area 0ရှိတယ်ဒီ area 0မှာဟုတ်ပြီ area 0အဲ့မှာဒီမှာ area 1တခုကျွန်တော်ထပ်ထည့်လိုက်တဲ့ချိန်မှာထပ်ထည့်လိုက်တယ်ထည့်လိုက်တဲ့ချိန်မှာကျွန်တော် LSA type 3ကိုကျွန်တော်မြင်ရတယ်ဒါကျွန်တော်ရှေ့ video မှာပြောခဲ့ပြီးသားအဲ့တော့ LSA type 3ကိုကြည့်မယ်ဆိုရင်ဒီမှာကျွန်တော် router 2ကနေတော့စစ်ကြည့်လိုက်ရင် router 2 okay ဒီ router နဲ့စစ်ကြည့်အောင်ကျွမ်းပြီး OSPF database နဲ့စစ်ကြည့်လိုက်မယ်ဆိုလို့ရှင် wait မှာ summary netlist state တက်ဘယ်သူက generate လုပ်လဲဆိုတော့1111ဒီ router generate လုပ်တယ် R1 generate လုပ်တယ် okay ABR generate လုပ်တယ် ABR ဆိုတာဘာလဲဆိုတော့ area border router area border router ဆိုတာဥပမာ router 1က area 0နဲ့ area 1ကိုသူကကြားထဲရနေမှာချိန်ထားတဲ့ကောင်အဲ့တော့ border ပေါ့ okay ဒါကိုဘယ်လိုပြောရလဲ border ဆိုတာပေါင်းလို့ပြောတာအနာတက်လို့ပြောတာโอเคအဲ့လိုပုံစံမျိုးပေါ့နေနေမေ့ချင်းဟိုဖြစ်ထားတဲ့ပေါ့โอเคအဲ့တော့ router 1က ABR လို့ခေါ်တယ်ကျွန်တော်တို့ကဘာကြောင့်လဲဆိုတော့ area 0နဲ့ area 1ကိုသူကကြားထဲကနေမှာချိတ်ဆက်ပေးထားတယ်ပေါ့โอเคအဲ့တော့ LSA type 3ကိုသူက generate လုပ်လဲဆိုတော့ R1 က generate လုပ်တယ်ဟုတ်ပြီနော် show ip ospf database နဲ့ကြည့်အမြင်ရတယ်အဲ့တော့အခုကျွန်တော်တို့ဘာလုပ်မလဲဆိုတော့ router 2နဲ့ router 4နဲ့ကြားထဲမှာကျွန်တော်တို့ RIP run router 2အဲ့တော့ config router RIP version ကျွန်တော် 2 run မယ် network က 10.2.2.0 0 okay အဲ့ router 2ဘက်ကပြီးသွားပြီပြီးရင် router 4 router RIP version 2 network က 10.2.2.0 ပြီးရင် network ကသူစမှာကျွန်တော်ပေးထားတာ 4.4.4.4 okay ကျွန်တော် node summary ထွက်လာခဲ့မှာအဲ့တော့ router 2 node summary ရပြီဒါကအဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ router 2နဲ့ router 4နဲ့ကြာမှာ RIP run ပြီးသွားပြီ RIP run ပြီးသွားတဲ့အချိန်မှာ router 1ရဲ့ ospf database ကိုကျွန်တော်စစ်ကြည့်အောင် show ip ospf database နဲ့ကျွန်တော်စစ်ကြည့်လိုက်မယ်ဆိုလို့ရှိရင် ospf ရတယ် show ip ospf database ကျွန်တော်ကတော့ RAM ကတော့ run ထားတဲ့အရာရှိလို့ကျွန်တော်အဲ့တော့ထားလိုက်ပါတော့အခု router RIP နဲ့ OSPF ကကျွန်တော် R1 ကနေမှာ R4 ကိုကျွန်တော် ping ကြည့်လိုက်မယ်ဆိုရင် ping 4.4.4.4 ping ကြည့်လိုက်မယ်ဆိုလို့ရှိရင်သူက ping လို့မထွက်ဘူးဘာကြောင့်လဲဆိုတော့ okay area 0 OSPF နဲ့ RIP ကမတူညီတဲ့ protocol နှစ်ခုဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကဒီတိုင်းဆိုလို့ရှိရင်သူကအချင်းချင်းမသိဘူးသိနေချင်းလဲဆိုလို့ရှိရင်ကျွန်တော်တို့က redistribution လုပ်ပေးရတယ်အဲ့ redistribution ကိုကျွန်တော်တို့တီးတံပြောပြမှာအဆင်ပြေမှာအဲ့တော့ redistribution မသိသေးဘူးဆိုလို့ရှိရင်လည်းအခုကျွန်တော်ပြောတဲ့အတိုင်းကိုလိုက်ပြီးတော့ configuration လိုက်လုပ်ရတယ် okay အဲ့ဒါကျွန်တော်နောက်ကြမှာကျွန်တော်သူ့ redistribution ကျွန်တော်တီးတံလေ့လာအောင် okay အဲ့တော့ config အရင်ဆုံးဘာလုပ်မလဲဆိုတော့ ospf ကိုဒီ rip ကိုကျွန်တော်ထည့်လိုက်မယ် router ospf 1ဒါ r2 ကနေလောက်ရမယ် sorry ospf 1 redistribute rip subnet ဆိုတော့ comment ထည့်မယ်
RIB ထည့်မယ် router RIB version 2 RIB ရဲ့ OSPF ကိုထည့်မယ် OSPF 1 metric okay ya အဲ့ဒါလို့ရှိရင် okay ဒါ d command ကိုကျွန်တော်မသိလို့ရှိရင်ကျွန်တော်ရိုက်တဲ့ဟာကိုတဖြည်းဖြည်းနဲ့ဟိုကြည့်ပြီးတော့ကိုယ်ကလိုက်ရိုက်သွားတာเนาะအဲ့တော့ router 1 ကနေမှာတော့စစ်ကြည့်အောင် 444 ပင်ကြည့်လိုက်မယ် okay router 1 ကနေမှာဒီ 444 မိသွားပြီ router 3 ကနေလည်းပင်ကြည့်မယ် ping 444444 okay router 3 ကနေလည်းဒီ 444 မိသွားပြီဒီ number ရှိတဲ့ loop ကို အဲ့တော့ router 1 ရဲ့ show ip ospf database နဲ့ set ကြည့်လိုက်မယ် ဆိုလို့ရှိရင် router 1 ရဲ့ database ကိုကျွန်တော် set ကြည့်လိုက်မယ် ဆိုရင် မာ တွေ့ နေရပြီလဲ ဆိုတော့ router link state null link state lsc type 2 summary null link state lsc type 3 type 5 okay h standard link state အဲ့တော့ h standard link state ကိုကျွန်တော်မြင်နေရပြီ okay အဲ့မှာကျွန်တော် type 5 ကိုတွေ့ရတယ် lsc type 5 ကို lsc type 5 ကိုဘယ်သူက generate လုပ်လဲဆိုတော့ aspr generate လုပ်တယ် ASPR ဆိုတာဘာလဲဆိုတော့ autonomous system border router လို့ခေါ်တယ်အဲ့ဒါဘာကိုပြောတာလဲဆိုတော့ AVR ဒါ AVR နော် autonomous system border router ဆိုတာဘာလဲဆိုတော့ မတူညီတဲ့ routing protocol နှစ်ခုကိုကျွန်တော်တို့ကချိတ်ဆက်ပေးထားတဲ့ router အဲ့တော့ဒီမှာကြည့်လိုက်မယ်ဆိုရင် RIB နဲ့ OSPF ကိုချိတ်ဆက်ပေးထားတဲ့ကောင်ကဘယ်သူလဲဆိုတော့ R2 R2 ဒီ ASPR အဲ့တော့ ASPR generate လုပ်တယ် right 2222 ASPR ဒါ router 2 ရဲ့ router ID အဲ့တော့ type 4 type 4 ကိုကြည့်မယ်ဆိုရင် show IP OSPF ဒီတိုင်းကြည့်မယ်ဆိုရင်ကျွန်တော်ရှုပ်တယ် okay OSPF database and ASPR summary အကြည့်မှာဆိုရင် okay okay အဲ့တော့ router type 4 ကိုကျွန်တော်ကြည့်ရင်ကျွန်တော်ဒီမှာကြည့်ဘာဖြစ်လို့လဲဆိုတော့ type ဒီလိုမျိုးကြည့်လို့ရတယ် okay show IP OSPF database ASPR summary ဆိုတဲ့ command နဲ့ကြည့်လို့ရတယ်ဒီတိုင်းကြည့်လို့ဆိုရင်ကျွန်တော်တို့ဘာဖြစ်သွားမှာဆိုတော့ဒါပေမဲ့ဘာလဲဆိုတော့ advertising router 1111 generate လုပ်တယ်အဲ့ဒါဘာလဲဆိုတော့ ABR ပဲ generate လုပ်တာ okay abr generate လုပ်တယ်သူ router 1 summary and type 4 ဒါပါလဲဆိုတော့ abr generate လုပ်တယ်ဒီမှာ abr ဘာအတွက် generate လုပ်တာလဲဆိုတော့ aspr ကိုသွားခြင်းလဲဆိုလို့ရှိရင်ဒီ aspr ကိုသွားဖို့အတွက်ကို information တွေပေးဖို့အတွက်ကို generate လုပ်တာ right အဲ့တော့ ဒါကိုကျွန်တော်တို့နားလေ့ရမယ်ဒါလို့ဆိုလို့ရှိရင် type 6 နဲ့ type 7 ကြောင်းကျွန်တော်နောက် video ကြောင်းကျွန်တော်ပြပြပေးမယ်အခုတော့ဒါလို့သိရဆိုရင်ကျွန်တော်အဆင်ပြေပြီအဲ့တော့မှားတဲ့မှားတာရှိတာနှစ်ခုပါလို့ type 4 နဲ့ type 5 ကိုခဏခဏမှားလိမ့်မှာတာရှိတယ် okay type 4 type 3 နဲ့ကတော့နည်းနည်းမှားလိမ့်မှာတာတော့ရှိတော့ရှိတယ်ဒါပေမဲ့နည်းနည်းလေးတော့ဘယ်လိုခေါ်မလဲတကယ်တကယ်ရှုပ်တာ type 4 နဲ့ type 5 ကနည်းနည်းလေးနားလေ့ဖို့အတွက်ခက်ခဲတယ်စာအုပ်တွေပါတွေဖတ်ရင် okay အဲ့တော့ type 4 ဒီ abr asbr generate လုပ်တယ်လို့ကျွန်တော်တို့တော်တော်များများထင်တယ်ပြီးတော့ type 5 ကလည်း asbr generate လုပ်တယ်လို့ထင်တယ်ဘာကြောင့်လဲဆိုတော့သူက ဒီလိုမျိုး redistribution လုပ်လိုက်တော့မှပဲသူက တက်လာ type 4 နဲ့ type 5 ကကျွန်တော်မြင်ရတာနှစ်ခုလုံးကအဲ့တော့ asbr generate လုပ်တယ်လို့ပဲထင်တယ်အဲ့တော့ဒီနှစ်ခုက generate လုပ်တယ်ဘယ်ဟာ generate လုပ်လို့လုံးမှာမသိဘူးမသိတော့ဒီနှစ်ခုနားလည်ဖို့ခက်တယ်ကျွန်တော်တို့ကအဲ့တော့ဒီလောက်ဆိုလို့ရှိရင်ကျွန်တော်စာရိုက်ပါ share ဖတ်လို့လို့ရှိရင်အဆင်ပြေမယ်လို့ကျွန်တော်ထင်တယ် okay အဲ့တော့ type 7 ကဘာအတွက်သုံးလဲဆိုတော့သူက special area အတွက်သုံးတယ် right အဲ့ကြောင့်ကျွန်တော်နောက် video ကြာမှာကျွန်တော်တွေ့မယ် နောက်တစ်ခုကျွန်တော်ပြောပြချင်တာဒီဘာဖြစ်လို့ကျွန်တော်တို့ OSPF မှာ area တွေ ခွဲလဲဆိုတော့ဒီမှာကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ဘယ်သူက generate လုပ်လဲ okay မတူညီတဲ့ area ခွဲလိုက်တဲ့အချိန်မှာ lsc type 3 က generate လုပ်တယ် summary null link state က generate လုပ်တယ်ဘယ်သူက generate လုပ် sorry summary null link state ဖြစ်တဲ့ abr generate လုပ်တယ်အဲ့တော့ဘာဖြစ်လဲဆိုတော့တစ်ဖက်မှာရှိရဲ့ routing ဒီ area မှာရှိရဲ့ routing protocol ကမှာရှိဒီ routing protocol မှာရှိတဲ့ sorry ဒီ area မှာရှိတဲ့ information ကိုသူကချုပ်ပြီးတော့သူက abr 0 တဲ့ကိုသူကပြန်ပို့တယ်အဲ့တော့ဘာဖြစ်လဲဆိုတော့ load ကအရန်တက်တာအဲ့ကြောင့်မလို့ ospf ကအရန် ကျွန်တော်တို့ enterprise network တွေမှာဆိုတော့ ospf ကို area တွေခွဲပြီးသုံးတယ်ဆိုတော့အဓိကတော့ load တက်တာတယ် okay အဲ့ကြောင့်မလို့ကျွန်တော်သုံးတာအဲ့ကြောင့်မလို့ ospf ကအရင်စနစ်ကြရတယ်လို့ကျွန်တော်ပြောတာ
OSPF ka IIS routing protocol နဲ့လည်းနည်းနည်းလေးတော့ဆင်တူတယ်ဒါပေမဲ့အခုတော့အဲ့ protocol ကမရှိတော့ဘူးသင်ရုံးမှလည်းမထိုက်တာတော့ right ဒါကကျွန်တော် knowledge ပဲပြတာ right ဒါဆိုလို့ရှိရင်ကျွန်တော်တို့နောက်ထပ် video ကြမှာတွေ့မယ်